အားလုံးပါမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါအခုဒါဥရောပ Champion League ပြိုင်ပွဲအခု Semi Final ပထမအကြော့ပြီးမှာ Real Madrid အသင်က Manchester City ကို 4-3 ဂိုးနဲ့ရှုံးသွားတယ်။ဒါပေမဲ့ 4-3 ဂိုးနဲ့ရှုံးသွားပေမဲ့ Real Madrid အသင်မှာတကယ်ကို Bright ဖြစ်တဲ့ကစားသမားတွေအများကြီးတွေ့ရတယ်။အဲ့ထက်မှာတင်းကောင်းဆောင် Karim Benzema ရှိမယ်။ကိုယ်လေက Federico Valverde ရှိမယ်နောက်ဒူဇာဝင်လာတဲ့ Camavinga တို့ကတော်တော်လေးကောင်းခဲ့ကြတယ်ဒီနေရာမှာ Real Madrid အသင်းရဲ့ Ultra Florentino Pires ကလာမယ့်နွေရာသီမှာသူတို့အသင်းကနောက်ထပ်ကွင်းလေကစားမတွေကိုခေါ်ယူဖို့အစီအစဉ်မရှိတော့ဘူးလို့သတင်းတစ်ပုဒ်မှာပေါ်ပြလာတယ်အဓိကကတော့ Pogba ပါဒီကွင်းလယ်မှာဒါရာသီကုန်မှာအလွတ်ပြောင်းရွှေ့ခြင်းနဲ့ Manchester United ကထွက်မယ်ဒါကမိုနာကိုရဲ့လူငယ်ကွင်းလယ်ကစားမရှိုမာနီလို့ကစားမလေးလည်းရှိတယ်ဒီကစားမတွေဟာလက်ရှိဈေးကွက်တွေမှာတကယ်ကိုဟော့ဖြစ်နေတဲ့ကစားမတွေဖြစ်တယ် Real Madrid ကအဲ့ဒီကစားမတွေအားလုံးနဲ့လည်း link ဖြစ်တယ်ဖို့ပါဆိုရင် Real Madrid ကိုပြောင်းဖို့အတွက်အချင်းချင်းတရင်ထွက်ခဲ့သူဖြစ်လို့ရှိုမာနီကလည်း Real Madrid အသင်းနဲ့အပြောင်းရွှေ့ဖြစ်ပြီးပုံကိုယ်ဆိုင်ရာသဘောတူညီရရှိခဲ့တယ်ဆိုတဲ့သတင်းတွေလည်းတက်ခဲ့ဘူးတယ်ဒါပေမဲ့ Florentino Pires နဲ့ Carlo Ancelotti တို့ယုံကြည်ထားတာကသူတို့အသင်းဟာလာမယ့်ရာသီမှာ Luka Modric ရဲ့ Toni Kroos ရဲ့ Carlo Casemiro ရဲ့ရှိပေမဲ့အသက်အရွယ်ကြီးရင်းတဲ့ကွင်းလယ်ပိုင်းမှာအားဖြစ်ဖို့ထက်လက်ရှိရှိရင်းစွဲလူငယ်ကစားမနှစ်ယောက်ပေါ်ယုံကြည်တဲ့အတွက်နောက်ထပ်ကွင်းလယ်ကစားမတွေဖြည့်ဆည်းသွားမှာမဟုတ်ဘူးလို့ဆိုတယ်အဲ့ဒါကတော့ကွင်းလေက Federico Valverde ရဲ့ Camavinga နှစ်ယောက်ပဲဖြစ်တယ် Camavinga ဆိုရင် defensive midfield ပိုင်းမှာ Carlo Casemiro လို့ကောင်းကောင်းကစားနိုင်လို့ဘေးချေတန်ကစားမဖြစ်တယ် energy အပြည့်ရှိတယ်တကယ်ကိုကွင်းကွဲကိုကောင်းကောင်းဖတ်နိုင်တဲ့လူငယ်ကစားမဖြစ်တယ်ဒီက Federico Valverde ကလည်းဒါလိုအပ်ရင်လိုအပ်တဲ့နေရာဆောင်ကစားနိုင်တယ်ညာတောင်ပံကစားမလားကွင်းလေအဖြစ်ကစားမလား box to box ကစားမလားတောင်ပံမှာ up and down ကစားမလားတကယ်ကိုအားကိုးရတယ်နှစ်ယောက်တော့ Real Madrid ရဲ့ Champion League successful ဖြစ်တဲ့တော့ knockout stage ပွဲတွေ quarter final ပွဲတွေအားလုံးကိုကြည့်ရင်အဲ့ကစားမတွေကပွဲကိုပြောင်းလဲလုပ်ပြီးချိန်ချိန်သွားတယ်ဒါ Real Madrid ရဲ့နီးပြား Ancelotti ကဝိုင်းအတွဲဖြစ်တဲ့ Toni Kroos နဲ့ Luka Modric ရဲ့ Casemiro တွေထည့်ပေးမယ်တကယ်တမ်းပွဲမှာနင်းလားငါလားအဆုံးဖြတ်လာရပြီဆိုရင်ဒီလူငယ်တွေကပဲတဲ့တော့အရေးပါတဲ့ကစားမဖြစ်ဆွမ်းဆောင်ခဲ့ကြတယ်ဒါကြောင့်ဒီမက်ထရစ်ကဖိုးဖို့ပါရောရှိုမာနီတို့လူကစားမတွေကိုခေါ်ယူဖို့လက်ဆောင်ခဲ့ပြီးတော့ဒါဒီကစားမတွေကိုအလွတ်နဲ့ရနိုင်မယ်ဗျဖိုးပါဆိုရင်ဒါပေမဲ့မခေါ်ဘဲနဲ့ဖက်ဒရီကိုဗယ်ဗာတီနဲ့ကာမာဗင်ဂါတို့ရှိတဲ့အတွက်ကြောင့်လာမယ့်နွေရာသီမှာရီယယ်မက်ထရစ်အသင်းကလူလုံးဝမခေါ်ဘဲကွင်းလယ်မှာအားမဖြစ်တော့ဘူးလို့ဆုံးဖြတ်တဲ့အပေါ်ဘလို့မြင်လဲဒီကာမာဗင်ဂါကရောဘလောက်ထိအားကိုးရလဲဗယ်ဗာတီကရောဘလောက်ထိအားကိုးရလဲအိတ်ကစားမနှစ်ယောက်ကရောရီယယ်မက်ထရစ်ကွင်းလယ်ကမခေါ်လောက်တဲ့အထိတကယ်ကိုလာမယ့်ရာသီမှာအားကိုးနိုင်မယ့်ကစားမတွေဖြစ်ပြီလားဒါပြည့်တက်တယ်ဘလို့မြင်ကြလဲကျွန်တော်မြင်တော့ဒါမက်ထရစ်ကမှန်နေပြဖော့ပါကူခေါ်လိုက်ရင်ဗယ်ဗာတီရဲ့အလားလာရောကာမာဗင်ဂါရဲ့အလားလာပါပျောက်သွားနိုင်တယ်။ကာမာဗင်ဂါကပူဆိုးမှာဘာလို့ဆိုဗယ်ဗာတီကလိုအပ်ရင်ညာတောင်ပံကစားနိုင်တယ်။တခြားပိုဇီရှင်တွေကစားနိုင်မယ်။ကာမာဗင်ဂါကခွင်းလေပိုဇီရှင်မှာပဲဖြစ်တဲ့အတွက်ဖော့ပါရောက်လာတာကသူ့အတွက်အများကြီး effect ဖြစ်နိုင်တယ်။ဆိုတော့အသက်ကလည်းနှစ်ယောက်စုံကအငယ်ရန်ငယ်သေးတဲ့အတွက် Real Madrid နီးပြား Ancelotti ရောတစ်ဖက်ကအသင်း Ultra Florentino Pires တို့ယုံကြည်တာကဒီလူငယ်ကစားမ Federico Valverde ရောကာမာဗင်ဂါတို့နှစ်ယောက်ဟာအနာဂတ် Real Madrid ရဲ့Toni Kroos နဲ့ Luka Modric တို့ရဲ့နေရာမှာအစားထိုးနိုင်မဲ့သူလို့ယုံကြည်တဲ့အတွက်ကွင်းလယ်ကိုမဖြတ်တင်ဖို့ဆုံးဖြတ်တယ်လို့မြင်နေဒါပြိဿတ်ဒီဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကော့မမောင်းဝင်အောင်မှတ်ချက်ပေးကြပါလို့ကျေးဇူးတင်ပါတယ်ရေးတော်ပုံအောင်ရမြင်